ရာဇဝင်ကျုပ်ပထမဆောင်အခန်းကြီး19ထိုနောက်အာမုန်ရှင်မြေနာဟတိတေ၍သားတော်ဟာနုန်သည်ခမည်းတော်အရာ၌နန်းထိုင်၏ဒါဝိဒ်ကလည်းဟာနုန်အဖနာဟတိငါအားယေရှုပြုသောကြောင့်သူ၏သား၌ယေရှုပြုမည်ဟုဆိုလျက်သူ၏အဖတရားတွင်နှစ်သိမ့်စေခြင်းဟာတန်တမန်တို့ကိုစေလွတ်၍ဒါဝိဒ်၏ဂျွန်တို့သည်ဟာနုန်မင်းကိုနှစ်သိမ့်စေခြင်းဟာသူတို့ရှိရာအာမုန်ပြည်သို့ရောက်ကြ၏အာမုန်အမျိုးမူမတ်တို့သည်ဟာနုန်မင်းထံသို့ဝင်၍ဒါဝိဒ်သည်စိတ်တော်ကိုနှစ်သိမ့်စေသောသူတို့ကိုစေလွတ်ရာတွင်ခမည်းတော်ကိုယိုသေးစွာပြုသည်ဟုထင်မှတ်တော်မူသလိုပြည်တော်ကိုစစ်ဆေးစူးစမ်း၍ဖြစ်စီခြင်းငှာသာသူ၏ကျွန်တို့သည်အထံတော်သို့ရောက်တည်မဟုတ်လောဟုလျှောက်ကြလင်ဟာနုန်သည်ဒါဝိဒ်၏ကျွန်တို့ကိုယူပြီးလင်မုတ်ဆိတ်ကိုရိပ်၍အဝတ်ကိုတင်ပန်းတိုင်အောင်ဖြတ်ပြီးမှလွှတ်လိုက်လေ၏ထိုသူတို့၌အဘယ်သို့ပြုသည်ကိုဒါဝိဒ်သည်တည်င်းကြသောအခါသူတို့သည်အလွန်ရှက်သောကြောင့်စီးကြိုစေခြင်းငှာဆေလွတ်၍တင်တို့သည်မုတ်ဆိတ်မရှိမီတိုင်အောင်ယေရီခေါမြို့မှနေကြလော့ထို့နောက်မှပြန်လာကြလော့ဟုမှားထားတော်မူ၏ဟာနုန်မင်းနှင့်အာမုန်အမျိုးသားတို့ကငါတို့သည်ဒါဝိဒ်ရှေ့မှဆက်ဆုပ်ရွံရှာပွဲဖြစ်လိမ့်မည်ဟုသိလျင်မေတောပိုတာမိပြီရှုရိမာခာပြီဇောဘပြီတို့၌မြင်းထားတို့ကိုနှားခြင်းငှာငွေအခွက်1000ကိုထုတ်၍မြင်းထားသူရဲ3200ကို၎င်းမခာမင်းကြီးနှင့်သူ၏လူတို့ကို၎င်းနှားသည်ဖြင့်ထိုသူတို့သည်မေတ္တပံ့မြို့ရှေ့မှတတ်ချကြ၏အာမုန်အမျိုးသားတို့သည်လည်းစုဝေး၍အမျိုးမျိုးတို့မှစစ်ချီကြ၏ထိုတရင်ကိုဒါဝိဒ်သည်ကြားလျှင်ယောဘနှင့်ခွန်အားကြီးသောသူ၏အလုံးရင်းအပေါင်းကိုစေလွတ်၏အာမုန်အမျိုးသားတို့သည်ထွက်၍မြို့တကားဝမှစစ်ခင်းခြင်းကြ၏စစ်ကူသောမင်းကြီးတို့သည်လွင်ပြေ၌တခြားစီနေကြ၏ယောဘသည်လည်းရှေ့၌၎င်းနောက်၌၎င်းစစ်မျက်နှာနှစ်ဖက်ရှိသည်ကိုမြင်လင်ဣဒေလလူတို့တွင်တန်မြန်သောသူရှိသည်များတို့ကိုရွေးကောက်၍ရှုရိလူတို့တစ်ဖက်၌စစ်ခင်းခြင်း၏ကျွင်းသောသူတို့သည်အာမုန်အမျိုးသားတို့တစ်ဖက်၌စစ်ခင်းခြင်းစေခြင်းဟံညီအဘိရှဲလက်သို့အပ်လျက်ရှုရိလူတို့သည်ငါကိုနိုင်လျင်ငါအားကူရမည်အာမုန်အမျိုးသားတို့သည်တင့်ကိုနိုင်လျင်တင့်အားငါကူမည်ရဲရင်သောစိတ်ရှိ၍ငါတို့လူမျိုးနှင့်ငါတို့ဖျားသခင်မြို့ရွာတို့အဖို့အားထုတ်၍တိုက်ကြကုန်အံထာဝရဖျားသည်အလိုတော်ရှိသည့်အတိုင်းစီရင်တော်မူစေသတည်းဟုဆိုပြီးမှသူ၌ပါသောလူများနှင့်တကားရှုရိလူတို့ကိုစစ်တိုက်ခြင်းကချင်းသွားသောအခါရှုရိလူတို့သည်ပြေးကြ၏ရှုရိလူတို့ပြေးသည်ကိုအာမုန်အမျိုးသားတို့သည်မြင်လျင်သူတို့သည်လည်းညီအဘိရှဲရှေ့မှပြေး၍မြို့ထဲသို့ဝင်ကြ၏ယောဘသည်လည်းယေရုရှလင်မြို့သို့ပြန်သွားလေ၏ရှုရိလူတို့သည်ဣဒေလအမျိုးသားရှေ့မှမိမိတို့ရှုံးသည်ကိုသိမြင်လျင်တန်တမန်တို့ကိုစေလွတ်၍မြစ်တစ်ဖက်၌နေသောရှုရိလူတို့ကိုခေါ်သည်ဖြင့်ဟာဒဒီဇာကန်တာဒိုဘူဂျုံမင်းရှောပက်တီလေအုတ်ရဤထိုတရင်ကိုကြားလင်ဒါဝိဒ်တီဣဒရေလအမျိုးသားအပေါင်းတို့ကိုစုဝေးစေ၍ယော်ဒန်မြစ်ကိုကူးသည်ဖြင့်ယန္တုတက်သို့ရောက်၍စစ်ခင်းခြင်းလေဤထိုသို့ဒါဝိဒ်တီစစ်ခင်းခြင်း၍ရှုရိလူတို့သည်တိုက်သောအခါဣဒရေလအမျိုးသားရှေ့မှပြေးကြဤဒါဝိဒ်တီလည်းရှုရိမြင်းထန်းစီးသူရဲ9000ခြေသည်သူရဲ4000တို့ကိုတတ်၍ဘိုးချုပ်မင်းရှောပက်ကိုလည်းလှုပ်ကြံလေ၏ဟာရဒေဇာမင်းဤကျွန်တို့သည်ဣဒရေလအမျိုးသားရှေ့မှမိမိတို့ရှုံးသည်ကိုသိမြင်လျှင်ဒါဝိဒ်နှင့်မိသားဖွဲ့၍ကြွန်ခံကြ၏နောက်တပံရှုရိလူတို့သည်အာမုန်အမျိုးသားတို့ကိုစစ်မကူကြယေဇဝင်ကျုပ်ပထမဆောင်အခန်းကြီး20
အခါလေ၍ရှင်မြင်းတို့သည်စစ်တိုက်ချင်းရောက်သောအခါယောဘသည်ဘူချီအလုံးရင်နှင့်ခြီးသွားသဖြင့်အာမုံပြည်ကိုတိုက်ဖြတ်၍ရဗာမြို့ကိုဝိုင်းထား၏ဒါဝိဒ်သည်ကိုယ်တိုင်ယေရုရှလင်မြို့၌နေလေ၏ယောဘသည်ရဗာမြို့ကိုတိုက်ဖြတ်ပြီးမှဒါဝိဒ်သည်မင်းကြီး၏တရဖူကိုချွတ်ယူ၍ကောင်းတော်ပေါ်မှတင်ကြ၏တရဖူအချိန်ကားကြောက်မြတ်ကိုမဆိုဘဲရွှေအခွက်30ရှိတည်းမြို့၌လူယူသောအုပ်ဆာအများကိုလည်းထုတ်လေ၏မြို့သားတို့ကိုလည်းထုတ်၍လွှတ်တိုက်မှုတန်ထွန်းတန်ပစိနှင့်လှုပ်မှုကိုလှုပ်စေ၏ထိုသို့ဒါဝိဒ်သည်အာမုံမြို့သူယောသန်အပေါင်းတို့၌ပြုပြီးမှလူအပေါင်းတို့နှင့်တူယေရုရှလင်မြို့သို့ပြန်လေ၏နောက်တဖန်ဂေဇာမြို့မှဖိလိတိလူတို့နှင့်စစ်တိုက်ကြစဉ်ဟုရှတိလူတိဘေခဲသည်ရေဖိန်အမျိုးတာဖတ်ကိုတတ်၍ဖိလိတိလူတို့ကိုအောင်မြင်လေ၏နောက်တဖန်ဖိလိတိလူတို့ကိုစစ်တိုက်ကြစဉ်ယာဣယတာအေလဟနန်သည်ယကန်လက်လိမ့်နှင့်အမျှကြီးသောလှံရိုးကိုတုံးဆွဲသောဂိတိအမျိုးဂေါလိယအီညီလာခမိကိုတတ်လေ၏နောက်တဖန်ဂါသမြို့မှစစ်တိုက်ကြစဉ်အရက်မြင့်၍လက်တစ်ဖက်၌လက်၆ချောင်းစီခြေတစ်ဖက်၌ခြေ၆ချောင်းစီပေါင်း24ချောင်းရှိသောရေဖိန်အမျိုးသားတစ်ယောက်သည်ဣဒရေလအမျိုးကိုကျင်းပသောအခါဒါဝိအကိုရှိမ၏သားယောနသန်သည်ထိုသူကိုတတ်လေ၏ဤသူတို့သည်ဂါသမြို့၌နေသောရေဖိန်လူကြီးသားဖြစ်၍ဒါဝိဒ်နှင့်သူ၏ဂျွန်တို့လက်ဖြင့်တည်ကြ၏ယေဇဝင်ချုပ်ပထမဆောင်အခန်းကြီး27နောက်တဖန်စာတန်သည်ဣဒရေလအမျိုးတစ်ဖက်၌ထ၍ဣဒရေလအမျိုးသားတို့ကိုရေတွက်စေခြင်းဟာဒါဝိဒ်ကိုတိုက်တွန်းလေ၏ဒါဝိဒ်ကလည်းလူပေါင်းမြီမြရှိသည်ကိုငါတိမိအကြောင်းပေရရှိဘမြို့မှသည်ဒံမြို့တိုင်အောင်သွား၍ဣဒရေလအမျိုးသားတို့ကိုရေတွက်ပြီးလျှင်စည်ရင်းကိုငတ်ထံသို့တွင်းလော့ဟုဗိုလ်ချုပ်မင်းယောဘနှင့်အရာရှိတို့အားမိန့်တော်မူ၏ယောဘကလည်းသာရဖျားသည်မိမိလူတို့ကိုထတ်၍အစတရားတိုးပွားစေခြင်းဟပြုတော်မူပါစေသောတို့အတွင်ရှင်မင်းကြီးဣဒရေလလူအပေါင်းတို့သည်တခင်ဤကျွန်ဖြစ်ပါသည်မဟုတ်လောတို့ဖြစ်၍ကျွန်တော်တခင်သည်ဤအမှုကိုအဘဲကြောင့်စီရင်တော်မူသည်။ဤဒေလံအမျိုးပြမားเสียအကြောင်းကိုအဘဲကြောင့်ပြုတော်မူသည်ဟုလျှောက်လေ၏။သို့တော်လည်းအမိန်တော်သည်ယောဘစကားကိုနိုင်သဖြင့်ယောဘသည်ထွက်၍ဤဒေလံပြည်တလျှောက်လုံးသို့သွားပြီးမှယေရုရှလင်မြို့သို့ပြန်လာ၏။လူပေါင်းစည်းင်းကိုဒါဝိဒ်အားဆက်၍ဤဒေလံမြို့၌ဓာကင်သူရဲ့တသန်းနှင့်တသိန်းယူရာမျိုး၌ဒါဂိုင်သူရဲ၄သိန်းနှင့်8000ရှိ၏တို့ရတွင်ယောဘသည်အမိန်တော်ကိုညွန့်သောကြောင့်လေဝိအမျိုးနှင့်ဗိဟံမင်းအမျိုးကိုအခြားသောအမျိုးတဲသို့တွင်း၍မရစ်တွေ့ဒါဝိဒ်ပြုသောအမှုကိုဖျားသခင်သည်အလိုတော်မရှိသဖြင့်ဣဒရေလအမျိုးကိုဒဏ်ခတ်တော်မူမည်ဖြစ်၍ဒါဝိဒ်ကကျွန်ုပ်ပြုမိသောအမှု၌အလွန်ပြင်းမာပါပြီကိုယ်တော်ကျွင်အပြစ်ကိုဖြေရှင်းတော်မူပါအကျွန်ုပ်သည်အလွန်မိုက်သောအမှုကိုပြုမိပါပြီဟုဗျာဒခင်အားတောင်းမန်လေ၏။ဒါရဗျာဒီဒါဝိဒ်ဤပရောဖက်ဂတ်ကိုခေါ်၍ဒါဝိဒ်ထံသို့သွားလောအရာသုံးပါးကိုသင်အားငါပြ၏။သင်၌ငါပြုစီရာဖို့တပါးပါးကိုရွေးလောဟုဒါရဗျာ၏အမိန်တော်ကိုဆင့်ဆိုလောဟုမိန်တော်မူသည့်အတိုင်းဂတ်သည်ဒါဝိဒ်ထံသို့သွား၍ဒါရဗျာမိန်တော်မူသည်ကား၃နှစ်ပတ်လုံးအစာဟာရခေါင်းပါသောပြီ၃လပတ်လုံးတင့်ကိုရန်သူလိုက်မိ၍ဓာဖြင့်လှုပ်ကြံသောပြီ၃ရက်ပတ်လုံးပြည်တော်၌ကာလနာကြီးဟုသောသာရဖျားဤဓာတော်ကိုသာရဖျားဤကောင်းငင်တမန်သည်ကံ၍ဤဒေလပြည်တလျှောက်လုံးကိုဖျက်ဆီးသောပြီတို့တွင်တပါးပါးကိုရွေးလော့ဟုမိန့်တော်မူသည်ဖြစ်၍အကျွန်ုပ်ကိုဆေလွတ်တော်မူသောသူအားအပေတို့ပြန်လျှောက်ရမည်ကိုဆင်ခြင်တော်မူပါဟုလျှောက်လေ၏ဒါဝိဒ်ကလည်းငါသည်ချင်းမြောင်းရာသို့ရောက်လေပြီတကား
သာဝရဖျား၏လက်တော်သို့ရောက်ပါစေ၊ကယူနာတော်ကြီးလန့်၏လူလက်သို့မရောက်ပါစေနှင့်ဟုဂံအံပြန်ပြော၏။သာဝရဖျားသည်လည်းဣဒရေလအမျိုး၌ကာလနာကိုလွတ်လိုက်တော်မူ၍လူခဏတောင်းတည်ကြ၏။ယေရုရှလင်မြို့ကိုဖျက်ဆီးစေခြင်းဟံဖျားသခင်သည်ကောင်းကင်တမန်ကိုဆေလွတ်တော်မူသည့်အတိုင်းကောင်းကင်တမန်ဖျက်ဆီးမည်ဟုအားထုတ်တော်အခါသာဝရဖျားသည်ကြည့်ရှုလျက်ထိုဘေးကြောင့်နောင်တရတော်မူ၍တံပီးတင်းလက်ကိုရုတ်သိမ်းလို့ဟုဖြစ်စည်းသောကောင်းဝင်တမန်အားမိန့်တော်မူ၏ထိုအခါသာရဖျား၏ကောင်းဝင်တမန်သည်ယေဘုသည်လူအယောနန်၏ကောင်းနေတလင်းအနားမှရက်နေ၏ဒါဝိဒ်သည်ပြောချိ၍သာရဖျား၏ကောင်းဝင်တမန်သည်ယေရုရှလင်မြို့အပေါ်မှဓားကိုမိုးလျက်မိုးကောင်းကင်နှင့်မြေကြီးကြားမှရက်နေသည်ကိုမြင်လျှင်ကိုယ်တိုင်မှဆက်၍ဣဒရေလမျိုးသားအသက်ကြီးသူတို့သည်ရှောတီအဝတ်ကိုဝတ်လျက်မြေပေါ်မှပြတ်ဝတ်လျက်နေကြ၏ဒါဝိဒ်ကလည်းပြည်သားတို့ကိုရစ်တွက်စေခြင်းဟံစီရင်တော်သူကအကျွန်ုပ်ဖြစ်ပါသည်မဟုတ်လောအကျွန်ုပ်ပင်မှားပါပြီအလွန်ဒုစရိုက်ကိုပြုမိပါပြီဤတို့တို့မူကားအဘယ်သို့ပြုမိပါသနည်းအိုကျွန်ုပ်ဖျားသခင်သာရဖျားကိုရောဤလူတို့ကိုဒဏ်ခတ်ခြင်းဟံလက်တော်ကိုသူတို့အပေါ်သို့ရောက်စေတော်မူပါနှင့်အကျွန်ုပ်နှင့်အကျွန်ုပ်အဆွေအမျိုးအပေါ်သို့ရောက်စေတော်မူပါဟုဖျားသခင်အားတောင်းပန်လေ၏ထိုအခါဒါဝိဒ်သည်တွား၍ယေဘုသည်လူအယောနာ၏ကောက်နှင့်တလင်း၌သာရဖျားအဖို့ရစ်ပလင်ကိုတီးစေခြင်းဟံပြောရမည်အကြောင်းသာရဖျား၏ကောင်းငင်တမန်သည်ဂတ်ကိုမှားထားသဖြင့်ဂတ်ဆစ်ဆိုသောသာရဖျား၏အမိန့်တော်အတိုင်းဒါဝိဒ်သည်တွားလေ၏အယောနာသည်စပါးကိုနေစဉ်တွင်လှည့်ကြည့်၍ရှင်မြင်းကိုမြင်သောအခါတားလေးယောက်နှင့်တကွပုန်းရှောင်၍နေ၏ဒါဝိဒ်သည်အယောနာရှိရာသို့ရောက်သောအခါအယောနာကြည့်၍ဒါဝိဒ်ကိုမြင်လျှင်ကောက်နှင့်တလင်းမှဆင်း၍ဒါဝိဒ်ရှေ့မှဥချပြတ်ဝတ်လေ၏ဒါဝိဒ်ကလည်းလူတို့တွင်ကာလနာဘေးကိုငြိမ်းစေမိအကြောင်းသာရဖျားဖို့ရစ်ပလင်ကိုငါတီလိုသည်ဖြစ်၍ဤကောင်းတဲ့တလင်းအရက်ကိုအဖိုးထိုက်သည့်အတိုင်းရောက်မှဟုအမိန့်ရှိသောအယောနာကကျွန်တော်တခင်အရှင်မင်းကြီးယူတော်မူပါစိတ်တော်ရှိသည့်အတိုင်းပြုတော်မူပါမိရှုရာရစ်ဖို့နွားများထင်းဖို့ကောင်းတဲ့ဇာများဘောဆင်ပူဇော်တကာဖို့ဂျုံစပါးများအလုံးစုံကိုကျွန်တော်ဆက်ပါဤဟုဒါဝိအားလျှောက်လင်ဒါဝိမင်းကြီးကထိုတို့ငံမယူရစင်စစ်အဖိုးထိုက်သည့်အတိုင်းပေး၍ငါဝယ်မည်တဲ့ဥစ္စာကိုသာရဖျားဖို့ငါမသိကိုငွေမကုန်ပဲမိရှုရရစ်ကိုမပူဇော်လိုဟုအယောနာအားဆိုသဖြင့်ရွှေချောက်ပိတာကိုချိန်ပြီး၍ထိုရက်ကိုဝယ်ပြီးမှသာရဖျားဖို့ရစ်ပလင်ကိုတီး၍မိရှုရရစ်မိတ္တဟာရစ်တို့ကိုပူဇော်လေ၏ထို့သောသာရဖျားကိုပထနာပြုသောအခါမိရှုရရစ်ပလင်ပေါ်သို့မိကြသဖြင့်ကောင်းကင်တဲကထူတော်မူ၏ဒါဝရဖျားမှားထားတော်မူသည့်အတိုင်းကောင်းကင်တမန်သည်မိမိဓာတ်ကိုတအိမ်၌တွင်ထားပြန်၏ဒါဝရဖျားသည်ယေဘုသည်လူအယောနာ၏ကောင်းနေတလင်း၌ထူတော်မူသည်ကိုဒါဝိဒ်သိမြင်လျင်ထိုရက်၌ရစ်ပူဇော်ခြင်းအမှုကိုပြုလေ၏တော၌မောရှေလုခဲ့သောဒါဝရဖျား၏တဲတော်နှင့်မိရှုရာရစ်ပလင်သည်ထိုကာလ၌ဂီဘုံမြို့၌မြင့်သောအရက်ပေါ်မှရှိ၏ဒါဝိဒ်ထာဝရဖျား၏ကောင်းကင်တမန်ဓာတ်ကိုကြောက်သောကြောင့်ထိုရစ်ပလင်သို့တွား၍ဖျားသခင်ကိုမမေးမလျှောက်ဝန်ကိုရင်သူဩဝါဒစာပထမဆောင်အခန်းကြီး7အငယ်၈၀မှ37အကြောင်းမူကားဆုံးရှုံးခြင်းသို့ရောက်သောသူတို့၌လဝါကတ်တိုင်တော်တရားသည်မိုက်တော်တရားဖြစ်၏ကယ်တင်ခြင်းသို့ရောက်သောငါတို့၌ထိုတရားသည်ဖျားသခင်တကိုယ်တော်ဖြစ်၏ကျမ်းစာလာသည်ကားပညာရှိတို့၏ပညာကိုငါဖြည့်ဆည်းမည်ဉာဏ်ကောင်းသောသူတို့၏ဉာဏ်ကိုလည်းငါပေးမည်ဟုလာသည်ပညာရှိကားအပေမှရှိသည်နီးကျမ်းပြုဆရာကားအပေမှရှိသည်နီးယတနာ၌လေးချက်သောဆရာကားအပေမှရှိသည်နီးလောကီပညာကိုဘုရားသခင်သည်မိုက်စေတော်မူသည်မဟုတ်လောအဘယ်သို့နည်းဟုမူကားဘုရားသခင်၏ပညာတော်စီရင်သည်နှင့်အညီလောကီသားတို့သည်မိမိတို့ပညာအားဖြင့်ဘုရားသခင်ကိုမသိဘဲနေကြသောအခါဘု
ဘုရားသခင်သည်ယုံကြည်သောသူတို့ကိုဒေသနာတော်မိုက်မဲခြင်းအပြင်ကယ်တင်ခြင်းငါစေတနာရှိတော်မူ၏။ယူဒလူတို့သည်နမိတ်လက္ခဏာကိုတောင်းတကြ၏။ဧလတလူတို့သည်ပညာကိုရှာတတ်ကြ၏။ငါတို့မူကားလဝါကတိုင်မှအသိခံတော်မူသောခရစ်တော်၏အကြောင်းအရာကိုဟောပြောကြ၏။ထိုအကြောင်းအရာသည်ကယူဒအမျိုးသားထီးမီ၍လဲเสียအကြောင်းဖြစ်၏။တပားအမျိုးသား၌ကမိုက်မဲခြင်းဖြစ်၏။တို့တော်လေယူဒလူဖြစ်စေဧလတလူဖြစ်စေခေါ်တော်မူသောသူတို့၌ဘုရားသခင်၏တကူတော်နှင့်ဘုရားသခင်၏ပညာတော်ဒီဟုသောခရစ်တော်၏တရားဖြစ်၏ဘုရားသခင်၏မိုင်မဲခြင်းအရာသည်လူတို့၏ပညာထက်သာ၍ပညာရှိ၏ဘုရားသခင်၏အားနည်းခြင်းအရာသည်လူတို့၏အစွမ်းထက်သာ၍အစွမ်းရှိ၏ညီအကိုတို့သင်တို့ကိုခေါ်တော်မူခြင်းအကြောင်းအရာကိုစင်ကြင်ကြလောခေါ်တော်မူသောသူတို့တွင်လောကီပညာရှိအများမပါထင်ရှားသောလူကြီးအများမပါမင်းမျိုးအနွယ်ဖြစ်သောသူအများမပါဘုရားသခင်သည်ပညာရှိတို့ကိုရှက်ကြောက်စေခြင်းကလောကီအရာ၌မိုင်မဲသောသူတို့ကိုရွေးကောက်တော်မူ၏အစွမ်းတတ္တိရှိသောသူတို့ကိုရှက်ကြောက်စေခြင်းကလောကီအရာ၌အာနည်းသောသူတို့ကိုရွေးကောက်တော်မူ၏မြတ်သောသူတို့ကိုရှက်ကြောက်စေခြင်းကလောကီအရာ၌ဆင်းရဲသောသူမရေရာသောသူရုပ်သောသူတို့ကိုရွေးကောက်တော်မူ၏ထို့ကြောင့်ဘုရားသခင်ရှေ့၌အဘယ်သူမျှဝါကြွားစရာအကြောင်းမရှိထိုဘုရားသခင်အားဖြင့်သင်တို့သည်ယေရှုခရစ်၌တည်နေကြ၏ထိုသခင်မူကားဘုရားသခင်စီရင်တော်မူသည့်အတိုင်းငါတို့၌ပညာမှဆ၍ဖြောင့်မတ်ခြင်းတန်ရှင်ခြင်းရွေးနှုတ်ခြင်းဖြစ်တော်မူ၏တို့ဖြစ်၍ကျမ်းစာလာသည်နှင့်အညီဝါကြွားသောသူမိသည်ကသာရဖျား၌သာဝါကြွားစေ ဆာလံကျမ်းအခန်းကြီး97အငယ်1မှ8အမည်ဆုံးသောဖျား၏ကွယ်ကာယဌာနတော်၌နေသောသူသည်အနန္တတကူရှိအရိတ်ကိုခိုရလိမ့်မည်။ဒါဝရဖျားသည်ငါခိုးလုံးရာငါ၏ရဲတိုက်ငါကူးစားသောဖျားသခင်ဖြစ်တော်မူသည်ဟုငါပြောဆို၏။အကယ်စင်စစ်မုတ်ဆိုး၏ကြော်ကွင်းနှင့်၎င်းသေတတ်သောအနာနှင့်၎င်းတင့်ကိုကင်းလွတ်စေတော်မူမည်။အတောင်တော်အပွေးနှင့်ဘုံအုပ်တော်မူ၍အတောင်တော်အောက်၌တင်းသည်လုံခြုံစွာနေရလိမ့်မည်။သစ္စာတော်သည်တင်းဒိုင်းလွာဖြစ်လိမ့်မည်ညအခါဖြစ်တတ်သောဘေးကို၎င်းနေ့အချိန်၌ပြစ်သောမြားကို၎င်းမှောင်မိုက်ထဲမှလေတတ်သောကာလနာကို၎င်းမွန်းတဲ့အချိန်၌ဖြစ်စည်းတတ်သောဥပကို၎င်းတင်းသည်မကြောက်ရတင်းအနားမှလူတစ်ထောင်တင်းလက်ရဘက်မှလူတစ်ထောင်လဲတော်လဲတင့်ကိုမထိမခိုက်ရတင်းသည်ကိုမျက်စိနှင့်ကြည့်၍မတရားသောသူတို့၌ရောက်ရသောအပြစ်ကိုမြေယုံမြန့်သာရှိလိမ့်မည်